နေ့အတွက်သတင်းကြီးချက်ကိုတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံချင်းရိုင်မြို့ကလှိုင်းကိုအတွင်းမှာပြီးခဲ့တဲ့9ရက်ခဲကပျောက်ဆုံးနေတဲ့ကျောင်းသားလူငယ်12ယောက်နဲ့သူတို့ရဲ့ဘောလုံးနီးပြားကို KGE လုပ်ငန်းတွေမှာအမေရိကန်စစ်တပ်လည်းပါဝင်ကူညီလာနေပြီဖြစ်ပါတယ်။အဲ့ဒီနေရာမှာမိုးအဆက်မပြတ်ရွာသွန်းမှုကြောင့်သူတို့ပိတ်မိနေတဲ့ကူထဲမှာရေလွှမ်းမှုနေရာလည်းဖြစ်ပါတယ်။မြန်မာပါဝင်ကမ္ဘာတဝန်းလက်နက်ကင်ပြိပခါတွေကြောင့်ပြီးခဲ့တဲ့နှစ်အတွင်းကလေးငယ်တထောင်ကျော်တေဆုံးခဲ့ရပြီးတော့ကလေးစစ်သားအဖြစ်အသုံးချခံရတာအာဓမ္မပြုကျင့်ခံရတာအကြမ်းဖက်တိုက်ခိုက်မှုတွေကြောင့်စာတင်ကျောင်းတွေနဲ့ဆေးရုံဆေးခန်းတွေမှာပိတ်မိတာတွေအပါအဝင်ရှိခဲ့တဲ့အကြောင်းဗိုလ်လူနေကထုတ်ပြန်တဲ့ကုလသမဂ္ဂစီရင်ခံစာမှာဖော်ပြထားပါတယ်။